မွန်ပြည်နယ်မော်လမြိုင်မြို့ဇေယျတိရိရက်ကွက်မှာနိုဝင်ဘာလ14ရက်နေ့ညနေ9:00ခွဲအချိန်လောက်ကစပြီးနှစ်ဖက်အပြက်လှန်ပြစ်ခတ်မှုဖြစ်ပွားနေတယ်လို့ဒေသခံတွေကတိုင်လွန်တိုင်းကိုပြောပါတယ်ဇေယျတိရိရက်ကွက်ကနေအိမ်တလုံးမှာပြစ်စုကွက်ရီတပ်ဖွဲ့တွေရောက်ရှိနေတယ်ဆိုတဲ့တဲ့င်းအရာစကောက်စီတည့်တဲ့ရဲတပ်ဖွဲ့ဝင်တွေကလာရောက်စီးနှင်းစဉ်အပြက်လှန်ပြစ်ခတ်မှုဖြစ်ပွားခေတာပါအဲ့ဒီပြစ်ခတ်မှုမှာစကောက်စီရဲ့တပ်ဖွဲ့ဝင်တချို့နဲ့ရက်ကွက်အောက်ချိုရည်မှုသားဖြစ်သူတို့ထိခိုက်ဒဏ်ရာရရှိထားတယ်လို့သိရပါမယ် တယ်နဲ့ تعمل နေတိချအတပြုနန့်ခြင်းမရှိသေးပါဘူးနှစ်ဖက်ပြန်လှပြစ်ခတ်မှုတွင်စစ်ကောင်စီတပ်ကလက်နက်ကြီးအဆက်မပြတ်ပြစ်ခတ်နေတဲ့အတွက်ဇေယတိရိရက်ကွယ်ဒေသခံတွေကလည်းဒေးလွတ်ရဓာဝုန်ကွင်းဘက်ကိုတင်လျှောက်လာကြတယ်လို့ဆိုပါတယ်မော်လမြိုင်မြို့ပေါ်မှာအပြန်လှန်ပြစ်ခတ်မှုဖြစ်ပြီးနောက်စစ်ကောင်စီဘက်ကတိုက်အင်အားတွေထပ်မံတိုးချဲ့လာတယ်လို့မြို့အဝင်ထွက်နေရာတွေမှာလည်းပိတ်ဆို့ထားတယ်လို့သိရပါတယ်